မင်္ဂလာပါဗျာကျွန်တော်တို့ဟိုတုံးနဲ့တူဆက်ဆံတဲ့အခါမှာအထင်သေးခြင်းအထင်ကြီးခြင်းအဲ့အနှစ်ခုဖယ်ထားပြီးဆက်ဆံတဲ့အဲ့အရာလေးကိုကျွန်တော်အကြံပေးခြင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကားယုံပြကန်းဖွင့်တော့ကကျွန်တော်ဆိုင်မှာစက်ကားတစ်စီးနဲ့ကားဝယ်တဲ့ကိုင်းနှစ်ယောက်ရောက်လာတယ်တယောက်ကဝမ်းဝတုတ်တုတ်ဖန်ဖန်ကြီးတန်တန်နဲ့ပေါ့နော်တယောက်ကတော့ပင်ပင်ရှိရှိဝေစာခဏနွမ်းပုံစံနဲ့အဲ့ဒါမှာလိုက်ထွက်ကားလိုချင်တယ်တဲ့ original ပစ္စည်းများတာနဲ့ရချင်တယ်ဆိုတော့ကျွန်တော်ကအဲ့မှာ original များတဲ့ပစ္စည်းကိုပြလိုက်တယ်ပြလိုက်တဲ့ခါမှာဟိုပင်ပင်နဲ့ဦးကြီးကတော့အောက်ပိုင်းနေတန်းနေကောင်းနေအကုန်ဝင်ကြည့်တယ်အောက်ကလမ်းပြီးတော့ကားအောက်ထဲနေတခြားကြည့်တယ်ဘောမှာတူတူနဲ့ကိုကြီးကတော့ကျွန်တော်တို့ကားကောင်းနေကဟိုအကုန်ပိုင်းနေ dashboard ပိုင်းနေအကုန်ဝင်ကြည့်တယ်အဲ့မှာကျွန်တော်ကနေပြီးတော့ဟိုပင်ပင်နဲ့ဦးကြီးအောက်မှာဝင်ကြည့်တဲ့အချိန်မှာကျွန်တော်ကအောက်မှာလိုက်သွားပြီးတော့ကားလိုက်ထွက်အောက်ထဲမှာကိုကြီးလို့ကျွန်တော်ကလို့ဒီကားလေးက original ပစ္စည်းတွေကြီးပဲထည့်ထားတာကားကောင်းတယ်လို့ဒီကားလေးကိုပဲကိုကြီးရဲ့ body ကိုယူခံလိုက်ပါလို့အဲကျွန်တော်ရဲ့ကြိုးခံစားခွင့်တွေကကျွန်တော်ပွဲက3သိန်းထုတ်ပေးပါမယ်လို့အဲ့လိုပြောလိုက်တာအေးအေးတဲ့သူကအဲ့လိုပြောတယ်အဲ့ဒါနဲ့ဈေးကနေဆုံးပဲလားတဲ့သူကဟုတ်ဈေးရတော့ရလို့နည်းနည်းချင်းညှိပေးပါမယ်လို့အဲ့လိုပြောပြီးတော့သူတို့ကကားတွေပါတယ်သူတို့လည်းဦးကြိုက်လားတဲ့ဟိုဝါဝတော်တော်ကိုကြီးကသူကကြိုက်လားတဲ့ပြောတော့သူတို့ချင်းချင်းညှိကြပြောကြတော့အဲ့မှာနောက်ပိုင်းကျတော့ဟိုကားမောင်းဆန်းကျင်တယ်ဆိုတော့မောင်းဆန်းပြီးတော့ပြန်ရောက်တဲ့ခါကျဘာပြောလဲဆိုတော့ကားကိုတဲ့ဟိုမရယာကိုပတ်စံလိုက်ယူပေးပါတဲ့ဟွာပတ်စံကတော့ဒီလိုထဲမလာဘူးဆိုတော့ရပါတယ်ကျွန်တော်လိုက်ယူပေးပါမယ်ဆိုပြီးကျွန်တော်မရယာကိုလိုက်ယူတယ်ပေါ့နော်လိုက်ယူတယ်ဆိုတော့အဲ့မှာမရရလည်းရောက်ရောဝါတော်တော်နဲ့ကိုရလားညီလေးလားထဲဟုတ်လားဆိုပြီးထိုင်ခိုင်းအိမ်ကောင်းကောင်းကြီးပဲထိုင်တဲ့ခါကျတော့ဟွာပိန်ပိန်နဲ့ဦးကြီးရနေပြီးတော့ပတ်စံတို့တွေယူလာပြီးတော့ယော့ငါတို့ဒါမင်းကဘူးမင်းဦးထုတ်ပေးမယ်ဆိုတော့ဘွဲက3သိန်းရဦးနှုတ်လိုက်ပြီနော်ဆိုပြီးတော့ယော့ဆိုပြီးဝါတော်တော်ကိုယူအဲ့3သိန်းပေးလိုက်တာယော့တဲ့ငါညီမင်းကဒါယူသွားတဲ့ဒါသူဘွဲကထုတ်ပေးတယ်ဟာတဲ့ကျွန်တော်ကမျက်စိလဲနေတာစဉ်းစားကြည့်နော်ကျုပ်ကအဲ့လူကြီးကိုကျုပ်ကဟွာပွဲသားကားကြည့်ပြီးတော့ဝါရှော့ဆရာကြီးထင်းနေတာပြီးတော့ तू อ่ะအဲ့မှာဝါမတော်တော်နဲ့ကိုကြီးကညီလေးတဲ့ဒါရွှေတတိတဲ့အဲရွှေရင်းပိုင်ရှင်တဲ့လုတ်ပေါက်ကကျုပ်အမလီလိန်ညာပြီးတော့မြန်ရွှေရှွာပြီးတော့မြန်ရောင်းလိုက်တော့ကွမ်းပါအကြီးသိလားဟွာပွဲသားနဲ့လဝါရိုက်ပြီးရောင်းတဲ့သဘောမျိုးနဲ့ရောင်းလိုက်တော့ခါမှာဗျာအဲ့ဒါအဲ့မှာအဲ့ဦးကြီးကဟွာမင်းပေးမဲ့၃သိန်းပေးလိုက်ပြီးတော့တဲ့သူ့ကိုတဲ့အဲ့မှာဟိုကိုကြီးကကိုကြီးရတဲ့လက်ဖက်ဆိုင်ပိုင်ရှင်တဲ့သူကရွှေတတိတဲ့အဲသူကားဝယ်တာကိုကြီးကကားလိုက်ကြည့်ပေးတာတဲ့စိုးစိုးကမပြောဘူးသူကဘောစီလို့တော့မလုပ်နဲ့အပေါ်ကနေပြီးတော့အဲကျုပ်ကလည်းဘယ်အထိမှတော့လူငယ်ဆိုတော့နော်တော်မသေးတယ်ရိုးတတာရောင်းလို့ဒါတတိတားစရာတခုပြောတာပါဗျာနောက်တစ်ခုကကျွန်တော်ဆန်ရှိမှာဟိုသွားလိုက်ဒီသွားလိုက်နဲ့ဖြတ်ရှောင်းနေတဲ့လူငယ်တယောက်ရှိတယ်ကျမောင်မီနဲ့ယိုယိုပဲစလေတော့တယ်ကွန်စားတယ်ဆန်ရှိကွန်တွေးလိုက်ကာလာကြည့်လိုက်နဲ့အဲ့ဒါကျွန်တော်ကိုညနေနေတော့အခုဘာလို့ကျင်လို့လဲဆိုတော့ကားကြည့်ကျင်လို့ရပါတယ်ကြည်ပါအမနာနဲ့ဝင်ကြည့်စို့ကြည်ခိုင်းပြီးတော့အဲ့မှာကားကျွမ်းကျင်သူနဲ့ပြောကျင်တယ်ဆိုတော့ကျွန်တော်နဲ့ပြောတာရတယ်ကျွန်တော်ညီလေးနဲ့ပြောဆိုကျွန်တော်နဲ့ပြောတော့ကိုကဘယ်နေရာတုံးကျင်တာလဲဆိုတော့ကျွန်တော်ကတောင်တက်တွေတုံးကျင်တာတဲ့ကျွန်တော်ကတန့်ကြည့်တော့မှလိုင်းဆွဲကျင်တာမို့လို့တဲ့ဟောရတယ်ကိုအဲ့ဆို4310နဲ့3လို့3C 4310နဲ့3အခုဒါဆိုရင်တော့ကို120လောက်ဒါလေးကပ်ပါမှာလို့အဲ့ကျတော့အဲ့ဆိုကျွန်တော်ဒါယူသွားမယ်တဲ့ဆိုပြီးအဲ့ကျွန်တော်တန်းနေပါကရောင်းနေတခြားချင်းပြီးတော့သူပေးလိုက်တော့ဟောသူကဟိုဒီတိုင်းကြည့်တော့လမ်းဘေးကြည့်လို့ဟိုလျှောက်ဒီလျှောက်နဲ့ဘာမှမသိရဘူးပေါ့နော်။အော်တကယ်တမ်းကျတော့ခင်ဗျာကားဝယ်နိုင်တဲ့သူဗျာနော်ဒါသတိထားစရာပေါ့နော်။လူငယ်ပဲဆိုပြီးတော့ဘလို့ပုံစံမဲ့ဘညာလို့ပုံစံမဲ့တော့ပြောလို့မရကွန်းဆာဆာစစ်လေးတောက်တာမဆိုင်ဘူးပေါ့နော်။သူ့ရဲ့ပုံစံလေးကမှန်းလို့မရတာဘူး။သတိထားစရာပါဒါလူငယ်လေးတွေအတွက်ကျွန်တော်ရည်ရွယ်ပြီးပြောတာပါ။တွေ့ကြုံမရှိသေးတဲ့ညီငယ်ညီမငယ်လေးတွေအတွက်ပါ။အဲ့မှာဟွာသူကနေပြီးတော့ကျွန်တော်ဒီကောင်သုံးကြည့်ပြီးကျွန်တော်နောက်ထပ်ထပ်ဝယ်အောင်မယ်သူလာဝယ်တာဗျခင်ဗျာဒါဟိုကျွန်တော်တို့ဒါအဲ့တော့ကမူချွတ်မြေချွတ်နဲ့အထင်သေးခြင်းနေနဲ့ဆက်စပ်လိုက်မိတ်လဲပြတ်မယ်လीနော်မိတ်လဲမရဘူးခုလိုမျိုးတွေ့ကြုံနေလဲမသိတော့ဘူးဩဒါတွေ့ကြုံတခုနောက်တစ်ခုကကြတော့လင်းမယားနဲ့ရောကျွန်တော်ဆိုင်ရှိမှာဟိုးတောင်းရနေလာတာတကောက်တောင်းလေးရွက်ပြီကျွန်တော်တို့ကဒီတိုင်းလေးပဲဈေးတယ်ထင်တာပေါ့ဆိုင်ရှိရောက်တော့တကောက်တောင်းလေးချပြီးတော့သူ့မျိုးသားနေပြီးတော့ကျွန်တော်တို့ကားလေးကြည့်ချင်လို့ဆိုတော့မကြည့်ရဲကြည့်ရဲမပြောရဲပြောရဲအားကြည့်လို့ရပါတယ်ဆိုပြီးကြည့်ခိုင်းတော့ကြည့်ခိုင်းတဲ့ခါကကျတော့သူကတောစုတောင်သားတွေနဲ့ကားတိတ်နားမလဲဘူးနားလဲအောင်ရှင်းပြပေးပါဆိုကျွန်တော်ရှင်းပြပြီးတော့ခင်ဗျားတို့မနားမလဲဘူးဆိုရင် original ပစ္စည်းများတာကိုတော့ဒ
ဓမ္မသာနဲ့အပျက်စီးနေမယ်ပြုပြင်ရတာတတ်တာမယ်ဆိုတော့သူအဲ့ဒါဆိုရင်ကျွန်တော်အဲ့ဒါကိုယူမယ်ဈေးကတော့ကျွန်တော်အဲ့လောက်နိုင်တယ်ဆိုပြီးတော့သူနဲ့တည့်တော့တည့်တဲ့ခါကျတော့သူဟာအဲ့တည့်တဲ့ချင်းတီကိုဘာမှမသိသေးဘူးလीနော်လူရစမင်းလိတ်တော်တော်နဲ့အတိုင်းကြီးဝိတိပိစုံကြီးပုံနေပြောပစိုးကကဒူးနာကတ်ဝဲထားတာပြီးကြတော့မှခင်ဗျသမီးမရွှေ့လာတဲ့တကောက်တောင်းကြီးကပတ်စံနေထုတ်ရှင်းတာဗျာဒါမမြုံမနိုင်တဲ့ကိစ္စတွေလीမှန်လို့ခက်ခဲတဲ့ကိစ္စတွေလीအဲ့ဒါကိုကျွန်တော်တို့ကသူ့သွားပြီးတော့ဟာဝယ်နိုင်လို့လားဘာညာလို့လို့ရဘူးဗျအဲ့ကကျွန်တော်လူဆိုတာဘလို့ပုံစံနဲ့ဟိုဘလို့နေထားနဲ့ဘလို့စိတ်သက်ဆိုတာတကယ်ဆက်ဆံပြောဆိုနေတိုင်းကြီးမှသိရတာအဲ့ဒါကြောင့်မလို့ဒုက္ခရိုက်စားရှိပါတယ်အဲ့မဲ့နောက်တစ်ခါကျတော့လူငယ်လေးတွေဗျလူငယ်လေးတွေနေရောက်ရောက်လာပြီးတော့ကားတစ်စီးနဲ့မောင်းလာတာမောင်းလာပြီးတော့ဟာခြေကားလေးကြိုက်လို့တဲ့ဝင်လာတာတဲ့ဒါလည်းဘလောက်လဲဆိုတော့အဲ့မှာခြေကားလေးကိုသူကဈေးပြောလိုက်တော့အဲ့ကားလေးကိုကျွန်တော်မောင်းဆန်ကြည့်နေတယ်တဲ့အရပါတယ်ဆိုပြီးတော့ကျွန်တော်ကိုယ်နဲ့လိုက်သွားတာမောင်းတဲ့ချင်းလိုက်တော့ပြူပြဲပြူပြဲနဲ့အတော့ကုန်ပြဲတာဗျပြဲပြီးတော့ခဏနေတော့ကျွန်တော်တဲ့ဒီကားလေးကိုလိုချင်တယ်တဲ့အကိုတဲ့ဈေးလျှော့ပေးပြီးဘာညာပြောတော့ကျွန်တော်ကဈေးလေးပါညှိပေးလိုက်တော့ကြိုက်ပြီးတဲ့ကျွန်တော်ဟာချက်ရေးပေးခဲ့မယ်ကိုတဲ့ချက်နဲ့အဆင်ပြေမလားတဲ့ဟာကျွန်တော်ချက်နဲ့တော့မလုပ်ပါနဲ့ဗျာကျွန်တော်ဟိုငွေသားကိုကျွန်တော်မပေးချင်တော့ကျွန်တော်ဘန်ကိုလိုက်ထုတ်ပါမယ်လို့အဲ့ချက်ကိုဘာနေမယ်ပေးလိုက်ပါလို့လက်မှတ်ထိုးပြီးတော့ဆိုတော့အဲ့နေသူကအဲ့ဆိုလာရရလေးတဲ့ဆိုကားမောင်းပြီးတော့သူကနှစ်စီးပေါ့နော်သူတို့မောင်းလာတဲ့တစည်းကိုသူမိတ်ဆွေကသူနဲ့ပါလာတဲ့ကောင်လေးတယောက်ကမောင်းတယ်တစည်းကိုကျွန်တော်နဲ့သူနဲ့တွားတဲ့အခါမှာသူမောင်းတယ်မောင်းပြီးတော့ကျွန်တော်တို့ဟို26လမ်းနာရောက်သွားတော့ဟိုဘန်ရောက်တော့သူကဘန်နဲ့ဝင်သွားပြီလာကိုသူတက်ပါဘန်နဲ့ရောက်တော့ဟိုပတ်စံချိမနဲ့လို့ရောပတ်စံမရှိဘူးတဲ့ဘန်ဆေးမှလည်းအခုကောင်ထဲမှာပတ်စံမရှိဘူးတဲ့ဟာကျွန်တော်သိန်းချောင်ချောထည့်ထားလေးတဲ့ဟာအဲ့ဒါကျွန်တော်မသိဘူးတဲ့ဒီမှာတော့အခုထဲမှာပတ်စံမရှိပါဘူးတဲ့ထုတ်လို့မရပါဘူးဆိုတော့ဟာမတ်တီထားစရာတော့ကျုပ်ကခမရကားနဲ့လာတယ်ဆိုပြီးတော့ခမရဘောဒီဆိုင်နဲ့လာတယ်ဆိုပြီးတော့တတိသားလေးတွေပုံစံထင်ပြီးတော့ချက်လက်မှန်မှန်ယူလိုက်ကျုပ်ကားကြီးပါသွားမှာဗျာဒါတတိထားစရာအဲ့တော့ထင်သေးချင်းထင်ကြီးချင်းအထူးကယူဆိုင်စရာကောင်းတယ်ကျွန်တော်အဲ့နဲ့ညီလေးငွေကြီးကန်တာလေးစီစဉ်ပြီးမှကိုကြီးတို့စီလာဝင်လိုက်ပါတော့ကားတော့ယူပြီးတော့ကိုမကိုပြန်မောင်းလာတော့တော်သေးတာဗျာခမရနှုတ်ပြန်ခမရကားဝိုက်သွားမှာဗျာအားကြောင့်ပြောချင်တာကကျွန်တော်တို့တွေဟိုဈေးတယ်ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်မိလူလူချင်းဆက်ဆံပြောဆိုနေထိုင်ကြတဲ့ခါမှာအထင်သေးချင်းထင်ကြီးချင်းဟာအစွန်းနှစ်ပတ်ဖြစ်တယ်အဲ့ဒါထုကယူဆိုင်မှာထင်သေးချင်းလည်းမထားနဲ့ထင်ကြီးချင်းလည်းမထားနဲ့အဲ့တော့ကျွန်တော်ရဲ့ဝန်တန်းလေးတွေကိုကျွန်တော်ဘယ်လိုလုပ်လဲဆိုတော့လန်ခရူဆာနဲ့လာတဲ့သူပေါက်ပြားကြီးကင်ပြီးကော်ပြားကြီးကင်ပြီးတော့အင်နာချင်းတူပြီးလာတဲ့သူရတယ်တပုံစံနဲ့ဆက်ဆံပေးရမယ်သူ့ဘာသူဘလို့ပုံစံမဲ့ဖြစ်ဖြစ်သူမေးတဲ့ပစ္စည်းကိုတလေတာနဲ့ပဲပြောနိုင်မယ်။ရင်းရင်းကြီးကြီးပြောရမယ်။ကောင်းကောင်းဝင်ပြောရမယ်။ဝယ်ချင်းမဝယ်ချင်းကသူတို့ပိုင်။သူ့ဘက်ကရောင်းတဲ့သူဘက်ကဘလို့လူပဲဖြစ်ဖြစ်တွေးတဲ့တသားတဲ့ပုံစံနဲ့ဆက်ဆံနိုင်မယ်။နမို့ဆိုရင်ချမ်းသာသူချမ်းသာသူလို့ဆက်ဆံပြီးဆင်းရဲသူဆင်းရဲသူလို့ဆက်ဆံလို့မရဘူးဗျ။ဒါကဈေးတယ်တယောက်ကတတိထားစရာရှိတာပါ။ပြီးတော့ဈေးတယ်မဟုတ်လဲလူမှုဆက်ဆံရေးမှာဟာသူကညတရပဲ။သူကဆင်းရဲတဲ့သူပဲသူမဆိုင်ဘူးလေ။လူဆက်ဆံတတ်ဖို့လိုတယ်ဗျ။အဲ့ဒါထူးကြီးဆိုင်စရာလေးတွေပါ။အဲကြောင့်မလို့ဟိုကိုဘကအရှင်းပြမယ်ပြောဆိုရမယ်ဆိုတဲ့နေရာမှာရှင်ရင်ချင်းချင်းတိမ်တိမ်မွေ့မွေ့နဲ့ကောင်းကောင်းမွန်မွန်ရှိတိုင်းပဲပြောရမယ်။ကျန်တဲ့ဟာတော့ဝယ်ချင်းမွေ့ချင်းဝယ်နိုင်ချင်းမွေ့ချင်းနဲ့မွေ့နိုင်ချင်းကတော့သူ့ပိုင်းပေါ့ဗျာ။ဒါတော့ဟိုအားကြောင့်မလို့ကျွန်တော်တို့တွေလူတအုပ်နဲ့တူဆက်ဆံပြောဆိုကြတဲ့ခါမှာထင်သေးချင်းထင်ကြီးချင်းနှစ်ခုကန့်ညိလိုက်ပြီဆိုရင်အမားကြုံရနိုင်တယ်။နော်။ထင်ကြီးရင်လောဘပါလာပြီ။ဒါကသူကဘာဖြစ်တော့မှာလိန်ခံဖို့လာလာရှိပါပြီ။နော်။မနိုင်ပြီ။ထင်သေးသွားပြီဆိုတစ်ဖက်လူကိုထင်သေးလိုက်တဲ့အတွက်ဒါဖြစ်တော့ဘူးတပတ်လူရဲ့ဟာရှက်တဲ့ခါရှိမယ်တပတ်လူတို့ကအများကြီးနင်းတာသွားနိုင်တယ်မဟုတ်ခဲ့ရင်အဲ့တော့သူကိုခိုးမနှုတ်လို့ပါလို့အဲ့လိုလေတွေးလို့မရဘူးလေတတိတော့အရာရာကိုထားရမယ်ချမ်းသာတဲ့သူလားလားဆင်းရဲတဲ့သူလားလားမိမိဟာယူအေးအေးချမ်းချမ်းလေးနဲ့တော့တတိလေးနဲ့လောက်ကင်ရမယ်ပေါ့နော်အဲကြောင့်ညီလေးညီမလေးများအလုပ်လုပ်ပြီးဆက်ဆံပြောဆိုကြတဲ့ခါမှာကောင်းကောင်းမွန်မွန်အေးအေးချမ်းချမ်းနဲ့တတိလေးနဲ့ဆက်ဆံရမယ်ထင်ကြီးချင်းထင်သေးချင်းတွေကိုဖယ်ထားရမယ်လို့ကျွန်တော်ဒီနေရာနဲ့မေတ္တာစကားလေးပါလိုက်ပါတယ်ခင်ဗျာချမ်းသာကိုယ်စီမြဲပါစေ